အားလုံးမမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေချူဆိုပါရစေ Champion ပြည်သက်တဲ့အားလုံးမင်္ဂလာပါဒါကျွန်တော်တို့စောင်းရသည့်အပြောင်းရွှေ့ဈေးကွက်ကြီးစတင်ပြီဆိုတာနဲ့ကစားမားတွေရဲ့အပြောင်းရွှေ့တွေကဇက်တိုက်ဇက်တိုက်ဖြစ်လျက်ရှိတယ်အခုလောလောဆယ်မှာစောင်းရသည့်ဈေးကွက်ရဲ့အစောပိုင်းကာလပဲဖြစ်တဲ့အတွက်ကြောင့်အပြောင်းရွှေ့တွေကတော့ခက်စိတ်စိတ်ဖြစ်ဖို့ထက်အနည်းငယ်ခက်ကြဲကြဲဖြစ်နေပေမဲ့ကျွန်တော်တို့စိတ်ဝင်စားစရာအပြောင်းရွှေ့ရဲ့တန်ဒီအကြောင်းတွေကိုကျွန်တော်တို့ဆက်ပြီးတင်ဆက်ပေးမှာပါဒီနေရာမှာတချို့အပြောင်းရွှေ့တွေရဲ့အငှားခွေမှုတွေကပြန်လွတ်တာတွေလည်းရှိတယ်။အဲ့လိုနေတဲ့ကနေ Manchester United အသင်းကတော့သူတို့အသင်းရဲ့ဘယ်နောက်ခံလူ Sergio Reguilón ကို Tottenham Hotspur ကိုပြန်လွှတ်လိုက်ပါပြီ။ရာသီကုန်ထိတစ်နှစ်နဲ့အငှားခေါ်ထားတဲ့ Spurs ရဲ့နောက်ခံကစားသမားကို United ကသူတို့ရဲ့ဘယ်နောက်ခံလူ Lucio ပြန်ကောင်းလာပဲအခြေ။တစ်ချိန်တည်းမှာ Tyler Malacia ကလည်းပြန်ကောင်းလာဖို့ရှိသလိုဒါလောက်ကလည်းအဲ့ position မှာကစားတဲ့အတွက် Reguilón ကို Tottenham ကိုပြန်လွှတ်ခဲ့တာပါတရားသီးအငှားကစားခဲ့ပေမဲ့သူ့ကို United အသင်းက January ကာလမှာပြန်လွှတ်ခွင့်ဆိုတဲ့သဘောတူညီမှုကိုထည့်သွင်းခဲ့တာဖြစ်တယ် United မှာဆန်တဲ့ပွဲပါဝင်ကစားခဲ့တဲ့ Reguilón ကို Spurs ကပြန်ခေါ်ရဲ့ပြီးနောက်ဒီကစားမကတော့အသင်းအသစ်ကိုထပ်ပြီးပြောင်းရွှေ့ဖို့ပြင်ဆင်နေတာဖြစ်တယ်Man United အသင်းရဲ့ကွင်းလေကစားမ Donny van de Beek ရဲ့အပြောင်းရွှေ့ကလည်းပြီးသက်ပါပြီ26နှစ်အရွယ်ရှိတဲ့ Netherlands ကွင်းလေကစားမက Eintracht Frankfurt ကိုပြောင်းဖို့သဘောတူခဲ့တာပါရာသီကုန်သည့်6လအငှားနဲ့ပြောင်းရွှေ့မှာဖြစ်ပြီးတော့ရာသီကုန်မှာတော့ပြောင်းရွှေ့ခြင်း Euro 17သန်းပတ်ဝန်းကျင်နဲ့အပြီးသက်ပြောင်းရွှေ့ခွင့်ကိုထွက်ထားတာလည်းဖြစ်တယ် Manchester United အသင်းကဂျေရန်ဆန်ချိုကိုဘရီရှာတော့မန်ကိုအပြောင်းရွှေ့လုပ်ဖို့အနည်းဆက်ဆုံးအခြေအနေရှိနေသည့်တိုင်အောင်ခုလောလောဆယ်မှာ confirm လုပ်နိုင်ခြင်းမရှိပေမဲ့ကလပ်ဘက်ကအတီးပြုတ်ထားတဲ့အပြောင်းရွှေ့တစ်ခုကတော့အန်ဒရီမာရှယ်ပါရာသီကုန်မှာတက်တန်းထပ်မတိုးတော့ဘူးလို့ကလပ်ဘက်ကထုတ်ပြန်ကြေညာထားတဲ့အတွက်နွေရာသီမှာတော့ Man United ရဲ့ပြင်သစ်တိုက်စစ်မှုအန်ဒရီမာရှယ်ကကလပ်သင်းကတေချာပေါက်ထွက်ခွာသွားမှာဖြစ်တယ်အင်တာမီလန်ဟာအပြောင်းရွှေ့ဈေးကွက်အတွင်းမှာတော်တော်လေးကိုလှုံ့ရှားနေတဲ့အသင်းဖြစ်တဲ့လာမဲနွေရာသီအတွက် UTB ခေါ်ယူမှုတွေကိုအဓိကပြုလုပ်နေရင်နာပိုလီနဲ့စာချုပ်သက်တမ်းကုံဆုံးတော့မဲ့ဇီလင်စကီကိုအင်တာမီလန်ကခေါ်ယူနိုင်မှာဖြစ်တဲ့ရာသီကုန်မှာအလွတ်ပြောင်းရွှေ့ခြင်းနဲ့ဇီလင်စကီကနာပိုလီအသင်းကအင်တာမီလန်ကိုပြောင်းရွှေ့မှာဖြစ်ပြီးတော့လေးနှစ်စာချုပ်မှာ3နှစ် plus အပိုတစ်နှစ်ထပ်တိုးခွင့်သဘောတူညီမှုအပြင်လောက်ခလာစာကတစ်နှစ်ကို Euro 4.5 တန်ဖြစ်တယ်။နာပိုလီကဇီလင်စကီကိုပြီးခဲ့တဲ့နွေရာသီတုန်းကအဲအာလီအသင်းကိုရောင်းချခဲ့တဲ့တန်း40ပတ်ဝန်းကျင်နဲ့ရောင်းချဖို့သဘောတူညီခဲ့ပြီးမှနှစ်ဖက်ကြားမှာအဆုံးသက်ဆွေးနွေးညှိနှိုင်းလို့မရတဲ့အတွက်နာပိုလီကအခုနောက်ဆုံးမှဆော်ဒီကိုမရောင်းနိုင်ဘဲဒါမဲ့ရာသီမှာအလွတ်ထွက်ခွာခွင့်ပေးရမှာဖြစ်တယ်။အင်တာမီလန်ကအီရန်အသင်းရဲ့တိုက်စစ်မှုထရီမီကိုလည်းပိုတိုကနေအလွတ်နဲ့ထပ်ပြီးခေါ်နိုင်မှာဖြစ်တဲ့ထရီမီကလက်ရှိမှာအသက်32နှစ်ရှိပြီးပရီးမီးယားလီးဂ်အာစနယ်တို့မန်ယူနိုက်တက်တို့စိတ်ဝင်စားခဲ့မှုတဲ့ချန်ပီယံလိအတွေ့အကြုံရှိတဲ့တိုက်စစ်မှုဖြစ်ပြီးတော့ရာသီကုန်မှာစာချုပ်သက်တမ်းကုန်ဆုံးမှာပါပိုတိုအသင်းကသက်တမ်းထပ်တိုးဖို့ကမ်းလှမ်းခဲ့ပေမဲ့ထရီမီကပယ်ချခဲ့တဲ့အတွက်ဒါအင်တာမီလန်ကိုပြောင်းရွှေ့မှာဖြစ်တဲ့2029ခုနှစ်အထိ3နှစ်စာချုပ်ချုပ်ဆိုပြီးတော့လောက်ခလာစာယူရို 3.5 တန်းရယူမှာပါအင်တာမီလန်ကအခုလောလောဆယ်မှာပဲကနေဒါကစားမဖြစ်တဲ့ထာယွန်ထရီဗာဘောချနန်ဆိုတဲ့ကစားမကိုပါခေါ်ယူလိုက်တယ်ဒီကစားမလေးကိုအင်တာမီလန်အသင်းကအပြီးသက်ခေါ်ယူနိုင်ခဲ့ပြီးနောက်ပြောင်းရွှေ့ကြီးကယူရို10တန်းနဲ့ခေါ်ယူခဲ့တာဖြစ်ပြီးတော့သူကတော့2028ထိအင်တာမီလန်နဲ့စာချုပ်ချုပ်ဆိုတာလည်းဖြစ်တယ်။တစ်ချိန်တည်းမှာဥရောပထိပ်တန်းကလပ်တွေအားလုံးစောင့်ကြည့်နေတဲ့ဘရာဇီးလ်ကတန်းဆင်းသွားတဲ့ဆန်တိုသင်းရဲ့တိုက်စင်မှုမာကိုစ်လီယိုနာဒိုကိုတော့ဘန်ဖီကာကခေါ်ယူလိုက်ပါပြီ။ဘန်ဖီကာအသင်းကဒီဘရာဇီးလ်ရဲ့လူငယ်ကျယ်ပွင့်မာကိုစ်လီယိုနာဒိုကိုပြောင်းရွှေ့ကြည့်ယူရို18တန်းနဲ့ခေါ်ယူခဲ့တာပါ။ဒီကစားမကိုအာထက်ထားတဲ့အဒူဒိုကအချိန်ချင်းစောင့်ကြည့်နေလို့ပရီးမီးယားလိဂ်ကလပ်သင်း3သင်းလောက်ကလည်းတောက်လျှောက်ခေါ်ယူဖို့ကြိုးပမ်းနေရင်အသက်20အရွယ်ရှိတဲ့ဒီကစားမကဘန်ဖီကာကို2029တိကွန်ထရက်ချုပ်ပြီးတော့ပြောင်းရွှေ့ချေ18တန်းနဲ့အပြီးသက်ပြောင်းရွှေ့ဖို့သဘောတူလိုက်ပါတယ်ဘာဆိုနာအသင်းကလည်းပြီးခဲ့တဲ့နွေရာသီတည်းကခေါ်ထားတဲ့ဗစ်တာရော့ခေကိုအခုစောင့်ရသည်မှာကလပ်ဘက်ကလာလီဂါမှာရဂျစ်စာလုပ်လိုက်ပါပြီလာလီဂါမှာရဂျစ်စာလုပ်ပြီးနောက်ဗစ်တာရော့ခေကဘာဆိုနာအသင်းရဲ့ကျွန်တော်မှာ19ဝစ်စင်မှာဖြစ်တယ်ဒီကစားမကဘာဆိုနာအသင်းနဲ့အတူယောဂျီစာချုပ်တန်900အထိထားပြီးတော့
သူ့ကိုလေကာလာရှိကြကလပ်တင်ဘက်ကစာချုပ်ချုပ်ဆိုခဲ့တာဖြစ်တယ်ဘန်ဖီကာရဲ့အာဂျီနီနာကန်ဝင်တောင်ပန်ကစားမှာအန်ဂယ်ဒီမာရီယာကတော့ယာတီကိုမှာကလပ်တင်တဲ့လမ်းခွဲတော်မှာပါတနစ်စာချုပ်နဲ့ဘန်ဖီကာကိုပြောင်းရွှေ့လာတဲ့ဒီမာရီယာကအခုလောလောဆယ်မှာဘရာဇီးကလပ်ခရီးမီးယားအသင်းရဲ့ကမ်းလှမ်းမှုကိုပယ်ချထားတယ်ဒေဂျာရာတော့သူ့အနေနဲ့ဘန်ဖီကာနဲ့ယာတီကိုမှာလမ်းခ
Manchester City အသင်းကအလုံးတီထားပြီးသားပြီးခဲ့တဲ့ကမ္ဘာယူဆက်ခွန်ပြိုင်ပွဲမှာအာဂျင်တီးနားနဲ့အတူခြေစွမ်းပြတဲ့လူငယ်ကစားမလေးကိုခေါ်လိုက်ပါတယ်ဒီကစားမကတော့ Claudio Echarri ဖြစ်ပါတယ်ဒီကစားမလေးကို Man City ကခေါ်ယူနိုင်ဖို့ကြာညှိနှိုင်းမှုမှာရိုဂျီစာချုပ်25တန်းပေးရတယ်ဆိုတဲ့သတင်းတွေတက်ခဲ့ပေမဲ့တကယ်တမ်းမှာတော့ Republic နဲ့ Man City ကြားမှာပြောင်းရွှေ့ခြင်းအတိအကျထွက်လာပါပြီဒီကစားမအတွက် Manchester City ကသူ့ရဲ့ပြောင်းရွှေ့ခြင်း Euro 14.5 တန်းကိုပြရရမှာဖြစ်ပြီးတော့သူ့ရဲ့ performance ဆွမ်းဆောင်ရင်နဲ့အောင်မြင်မှုပေါ်မူတည်ပြီးတော့နောက်ထပ်အပိုး Euro 6သန်းပြရမှာဖြစ်တဲ့အတွက်သူ့ရဲ့တန်ချေက Euro 23.5 သန်းနဲ့ City ကခေါ်ယူမှာဖြစ်တဲ့ဒီသားမက2024ခုနှစ်ဒီဇင်ဘာလကုန်အထိ Republic အသင်းမှာဆက်ရှိမှာဖြစ်ပြီးတော့ Man City အသင်းကို2024ဇွန်လမှာပြောင်းရွှေ့မှာဖြစ်ပြီးcontract က2030ခုနှစ်အထိ6နှစ်စာချုပ်ဖြစ်ပါတယ် Man City မှာအရင်ကဖန်ခဲ့တဲ့ American ကိုသမား Jet Safran က Major League Club ကိုပြောင်းရွှေ့ပါပြီ FA Cup မှာအမှားလုပ်ပြီးတဲ့က Pep Guardiola ကသူ့ကိုရှင်းထုတ်ခဲ့ပြီးနောက်ဒီကစားမကအခုလောလောဆယ်မှာ Major League Club ဖြစ်တဲ့ Colorado Rapids အသင်းကိုပြောင်းရွှေ့မှာပါ Stan Kroenke ပိုင်နဲ့ Arsenal အသင်းပိုင်ရှင် Kroenke ပိုင်နဲ့ Colorado Rapids အသင်းကို Jet Safran က3နှစ်စာချုပ်နဲ့အပိုတစ်နှစ်ထပ်တိုးရတဲ့သဘောတူညီမှုနဲ့ပြောင်းရွှေ့ခဲ့တာဖြစ်ပြီးတော့မကြမီမှာနှစ်ဖက်အသင်းကအတည်ပြုကြေညာမှာဖြစ်တယ်တစ်ချိန်တည်းမှာပဲ Napoli အသင်းက Zielinski ကိုဆုံးရှုံးသွားပေမဲ့သူတို့ဘက်ကတော့ Salernita အသင်းရဲ့ကစားမ Marzocchi ကိုခေါ်ယူလိုက်ပါတယ်ဒီကစားမကို Napoli အသင်းကပြောင်းရွှေ့ခြင်း Euro 3သန်းနဲ့2029ခုနှစ်အထိစာချုပ်ချုပ်ဆိုခဲ့တာဖြစ်တယ်။ဝက်ဆန်းကသူတို့ရဲ့ကွင်းလယ်ကစားမ Thomas Suchet ကိုသက်တမ်းထပ်တိုးခဲ့ပေမဲ့နောက်ခံလူထီလိုခဲလာကိုထွက်ခွာခွင့်ပေးလိုက်ပါတယ်။ထီလိုခဲလာက Paris Saint-Germain ကနေတနစ်ကျော်တွင်ပြောင်းရွှေ့လာပြီးတော့မိုနာကိုအသင်းကိုပြောင်းရွှေ့ပါပြီးအငှားစာချုပ်ဖြစ်ပြီးတော့ရာဒီကိုမှအပိသက်ဝယ်ယူခွင့်ကိုထည့်သွင်းပေးထားတာဖြစ်တယ်။ Chelsea ကတော့အငှားတွေကနေကစားမတစ်ယောက်ပြန်ခေါ်လိုက်ပါတယ်။Northern Forest ကိုအငှားချထားတဲ့ Brazil လူငယ်ကစားမ Andre Santos ကိုအငှားကနေပြန်ခေါ်လိုက်တဲ့ပွဲထွက်ခွင့်မရတဲ့အတွက် Chelsea ကသူ့ကိုအငှားပြန်ခေါ်ခဲ့တာဖြစ်ပြီးတော့လက်ရှိမှာဒီကစားမကို Newcastle နဲ့ Barcelona အသင်းတွေကခေါ်ဖို့ချဉ်းကပ်ထားတာလည်းဖြစ်တယ်။ AC Milan အသင်းကလည်း Villarreal ကိုအငှားချထားတဲ့သူတို့ရဲ့ကစားမ Matteo Gabbia ကိုပြန်ခေါ်လိုက်ပါတယ်။ဒီကစားမလည်း Milan မှာကစားခွင့်ရဖို့ပြန်လာမှာဖြစ်လို့ La Liga မှာပွဲထွက်ခွင့်မရလို့ AC Milan ကတကြောပြန်ခေါ်ခဲ့တာပါ Paris Saint-Germain ကတော့လက်ရှိအပြောင်းရွှေ့ထဲမှာသူတို့တွက်နောက်ထပ်တန်ဖိုးရှိမဲ့ခေါ်ယူမှုတစ်ခုကိုခေါ်ယူလိုက်ပါတယ်။အဲ့ဒါကတော့ Brazil Club အသင်းရဲ့နောက်ခံကစားမတစ်ယောက်ဖြစ်တဲ့ São Paulo ရဲ့နောက်ခံလူ Lucas Barreto ပဲဖြစ်ပါတယ်။ Chelsea ပါဝင် Premier League Club အသင်း5သင်းလောက်လိုက်တဲ့ဒီစားမကို Manchester City တို့ Chelsea တို့တခြားထိပ်တန်း Club တွေကိုကျော်ပြီးတော့ PSG ကခေါ်ယူခဲ့တာပါ။ပြောင်းရွှေ့ခြင်းကတော့ Euro 20 5နှစ်စာချုပ်ချုပ်ဆိုမှာဖြစ်တဲ့အခုလောလောဆယ်မှာဒီကစားမကဒုတင်ရာကြောင့်3လတိတိနားရတာဖြစ်ပေမဲ့ဒီကစားမကို PSG ကအပိသက်အရခေါ်ယူနိုင်ခဲ့ပြီးတော့စီစစ်မှုပြုလုပ်ပြီးခေါ်ယူခဲ့တာပါထော်တန်ကလည်းအပြောင်းရွှေ့ဈေးကွက်မှာ Radu Dragusin ကိုခေါ်ယူနိုင်ဖို့နှိစက်နေသလို Pepper Sa ကိုလည်းသူတို့ဘက်က2030ထိတက်တန်းထပ်တိုးထားပါတယ်ဒါတွေကစိတ်ဝင်စားစရာဒန်ဒီနဲ့အပြောင်းရွှေ့ close ဖြစ်တဲ့အပြောင်းရွှေ့တွေအကြောင်းဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်